ရှေးခေတ်ကမြန်မာလူမျိုးတွေဓာတ်ထုလုပ်ကြတဲ့အခါစင်ကြယ်လားတဲ့တန်ကိုစနစ်တကျဆက်ပြီးထုလုပ်ကြတယ်။ဒါအပြင်ထုလုပ်လိုက်တဲ့ဓာတ်မှာအသုံးပြုမဲ့ပိုင်ရှင်ကိုအကျိုးပေးကောင်းမကောင်းကိုလည်းတွက်ချက်တတ်ပါတယ်။ဓာတ်ရဲ့အရင်းအဖျားကိုသတ်မှတ်ပြီးရင်အလေဘဟုမှတိုင်းထွာရတယ်။ထိုတိုင်းထွာချက်ကို၅ဖြင့်မြောက်၍ရှင်းနေစားရတယ်။တစ်ကျွင်းရင်အိုရဲထီချမ်းသာမယ်။နှစ်ကျွင်းရင်ဒီဓာတ်ကိုအသုံးမပြုသင့်။သုံးကျွင်းရင်ရန်အောင်နေ။လေးကျွင်းရင်မကောင်းအသုံးမပြုသင့်။၅ကျွင်းရင်ဥစ္စာယတနာနဲ့ကြေးကြော်ထွက်တတ်တယ်။၆ကျွင်းရင်မကောင်းအသုံးမပြုသင့်။ခုနှစ်ကျွင်းရင်စုံလက်တိုးတက်ဝင်မယ်။၃ညကျွင်းရင်ဓာတ်ကင်သူဟာဥပယာစာဖြစ်ပါကမင်းဧကရေဖြစ်မယ်။အခြားပုဂ္ဂိုလ်ဖြစ်လျင်ယာရုကြီးကြီးတိုးတက်တယ်လို့အဟောရှိရယ်။တရာတွေးပေရင်ကျမ်းမှာစက်တီကနှက်ခန့်နဲ့ဖြစ်စေထိုနှက်ခန့်နဲ့လာမင်းနှိုင်းရှင်သောအချိန်မှာဖြစ်စေဓာတ်သွေးရမယ်။ထိုအချိန်မကြုံကြိုက်မီဓာတ်သွေးလူပါကအင်္ဂါနေ့မှာသွေးရမယ်။မြမဓာပညာရမှာဓာလုံအစီရင်များစွာရှိပါ၏စေးစီရင်သောဓာအင်းချသောဓာများနှင့်တင်းချိုင်းကိုကူမှရသောတန်ဖြင့်ပြုလုပ်ထားသောကိုးတင်းချိုင်းဓာတို့မှဘလောက်ပဲပြီးတဲ့သူဖြစ်နေပါစေပြတ်အောင်ခုန်နိုင်နေမြမသမိုင်းမှာထင်ရှားကျော်ကြသောဓာများရှိ၏တဲ့ဗပဲမောင်တင်းတရဓာအတော်လက်ရှိသည့်ရှိ၏နှင့်မောက်ပေါက်ချိုင်းရဓာနှကားကိုနှိမ့်နှင်းအောင်မြင်နေတရုတ်ချောင်းရောက်မာ၍မကြောသုံးဒရဘောင်ဝင်ကြီးရဓာနွားလေပင်ကိုအကွင်းလိုက်ပြတ်ကြအောင်ထတ်တဲ့လီကျက်စစ်သားမင်းရဲ့စကြာတာအိန္ဒိယတိုင်းရင်းသားတို့ကလွန်စွာကြောက်ရွံ့နေငါအသင်ခရာစုံယုံရဲ့ဓာစင်လေပင်ပြတ်အောင်ထတ်တဲ့6ဘယင်မင်းကောင်ရဲ့ဓာနှစ်မိုက်မြင့်နေငွေတုံးကိုပြတ်အောင်ခုန်နိုင်နေခုနှစ်မိုးညင်းမင်းတရားရဲ့နရဏီရွှေဓာဂျမနေပင်ဆောင်ယုတ်ကစိုးပင်ကြောက်ရွံ့နေ7မြောင်းမြစာလောက်ပြားရဲ့ဓာမပြည့်နယ်ရဲ့ဓာကိုရွှေနှန်းကျော်ရှင်နရပတိရဲ့ရိန်ွယ်ပါတာမြမသမိုင်းမှာအကြောကြားဆုံးတာဖြစ်တဲ့စင်ပေါ်ကလူကိုခုတ်ရင်လူနဲ့တကွစင်မာပြတ်တယ်မြမတွေဟာအာရှတိုင်းမှာမြမသားငှက်ကြီးတောင်ကိုအတိအမှတ်ပြုမျက်နှိုးစွာကိုင်းတွေ့အသုံးပြုခဲ့ကြပါတယ်ငှက်ကြီးတောင်ရဲ့သဘောကတတိကိုဖော်ညွှန်းပါတယ်အသွားမြည်တဲ့အပေါ်မှာအနောက်ပါတဲ့အလေးချိန်ကြောင့်လက်စာကောင်းတယ်မျော်ချောင်းပါတယ်ငှက်တောင်လိုကော့ပြီးနေတယ်ဒါကြောင့်ခုတ်ချင်းပိုင်ချင်းထိုးချင်းဆိုတဲ့နေရာမှာအဘာဒီယအသုံးပြုနိုင်ပါ रे ငှက်တောင်လူလေးထဲမှာဘွဲဝဲပြီးပိုင်းနိုင်ခုန်နိုင်တာငှက်ကြီးတောင်တစ်မျိုးပဲရှိပါ रे ခုတ်ချက်တွေဟာပြက်ချင်တဲ့နေရာပြက်ထိချင်တဲ့နေရာထိပါစေအားပါပါ रे စင်ဦးကင်းကလူကိုခုတ်တာစင်ကောင်းတဝက်ထိပါပါတဲ့မုံသူရဲကောင်းလကုံးအိမ်ဟာမုံဓမစာကိုဓာတ်နဲ့ပလက်လန်ပြီးပိုင်းလိုက်တာဇက်ပြက်ပြီးခံထားတဲ့အိုးရဲခေါင်းအုံလုံးလိုက်ပြက်ကြလာတာငှက်ကြီးတောင်ဓာတ်ဆမ်းပါပဲနွားလေပင်အကွင်းလိုက်ပြက်ကြတာကျောက်ထုတန်တော်ကိုခုတ်ဖြတ်ပြတ်တာငှက်ကြီးတောင်မှာသွေးတန်ရရမှာတတိသွေးပြောင်းဝင်တဲ့သူရဲကောင်းတွေဟာမြမမျိုးရိုးပါပဲမြမသားနဲ့မြမလူမျိုးတွေရဲ့တတိကိုတကဘာလုံးကအတိမတ်ပြုခဲ့ရပါတယ်မြမသားမြမအကြောင်းပြောမယ်ဆိုရင်ခြံထားခဲ့လို့မရတာကပွဲကြောင်းပညာပါရှောင်းလင်းကြောင်းဟာအင်းဝါခေပွဲကြောင်းနောက်မှာပေါ်ပေါက်လာခြင်းဖြစ်ပါတယ်ပွဲကြောင်းဆရာတော်ကြီးဆိုတာဘယင်မင်းမြတ်ကိုတော်တိုင်ဘွဲစည်းကတ်တော်မူတဲ့အထိတိုင်းပညာအရာမှာဝိဇ္ဇာတစ်ပါးဖြစ်ခဲ့သူပါတခါသောအခါမှာရှမ်းတရုတ်တွေဟာအသက်ခွနပေးကျော်ရှိတဲ့ရှမ်းဒီတယောက်ကိုခေါ်လာပြီးမြမဘီရင်ကိုသူတို့ခေါ်လာတဲ့လက်ဝိသမားရှမ်းဒီနဲ့မြမလက်ဝိသမားတယောက်ရှင်ပြိုင်စီလိုပါတယ်။သူတို့ရှုံးခဲ့ရင်အသာတကြီးပြန်မမယ်။သူတို့နိုင်ခဲ့ရင်မြမတွေဟာသူတို့ထက်ပညာညံ့နေလို့ယူဆပါတယ်လို့ပြောတယ်။ဒီအခါမှာမြမဘီရင်လည်းစစ်သူရဲကောင်းတွေမွေးထုတ်လေးကျင်ပေးရာပွဲချောင်းဆရာတော်ထံဗိုလ်မင်းတယောက်ကိုလှုပ်ပြီးတော့အကျိုးချောင်းရှောက်တင်စီတဲ့အခါမှာဆရာတော်ဖရာကြီးကဟဲ့ဒီကိစ္စကအရေးကြီးတကွယ်ကို့လူမျိုးရင်းနဲ့တက်ဆိုင်နေတာငါးချောင်းသားတွေလွတ်လုံမဖြစ်ပါဘူးခလေးတွေကစိတ်မထိန်နိုင်ရင်လက်လွန်ချေလွန်တွေဖြစ်ကုန်ပြီးတန်တမန်ချင်းညနာပြရလိမ့်မယ်ငါကိုယ်တိုင်လိုက်ပြိုင်မယ်ဆိုပြီးရှင်ပြိုင်ထိုးတက်တဲ့အခါကျတော့ဆရာတော်ကြီးထိုးလိုက်တဲ့လက်သီးချက်တစ်ချက်မှာရှမ်းကြီးရဲ့မျက်နှာကိုထိမိပြီးရှမ်းကြီးမျက်နှာဟာနောက်ကျောပတ်လဲပြီးတည်သွားပါတယ်ရှမ်းတယောက်တွေဟာသူတို့ရှမ်းလူကြီးအလောင်းကိုကြည့်ပြီးပြန်ယူရအောင်လဲအခက်ရှေ့မှာနောက်စီကျောမှာမျက်နှာလဲနေတော့မြုပ်ရဖို့တော့အခက်တွေနေပါတယ်ဒီတစ်ခါမှာဆရာတော်ကြီးကပဲအကျော်ကိုင်ပညာနဲ့အလောင်းကိုမျက်နှာပြန်လှည့်ပေးရင်ငါတကယ်ဒီလောက်မရည်ရွယ်ပါဘူးကွယ်အသက်က80ကျော်လာတော့လက်စတွေလည်းမမှန်တော့ဘူးကွယ်လို့စိတ်မကောင်းစွာညင်ညူခဲ့ပါတယ်ဆရာတော်ကြီးနေမဲကအောက်စည်းကုံတန်ခါရာစာအတွင်းဆောင်အလွတ်မဲတိုင်းတော်ရှင်ပွဲကြောင်းဆရာတော်ကြီးဦးနန္ဒာစိတ်တဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုရေးသားထားတဲ့မူရင်းရေးသားသူကိုလည်းလေးစားစွာနဲ့ credit ပေးပါတယ်ရှင်အခုတင်ဆက်ပေးခဲ့တာလေးကိုအဆုံးထိကြည့်ရှုပေးရကျေးဇူးတင်ပါတယ်။ဗီဒီယိုလေးကိုကြိုက်နေသက်တဲ့ဆိုရင် share ခလုတ်လေးနှိပ်ပြီးကူညီပေးလို့ရပါတယ်ရှင့်။ကျမတို့ရဲ့သုတဆန်ပြ Facebook page လေးကိုလည်းကျေးဇူးပြုပြီး follow ခလုတ်နှိပ်ပေးကြပါအောင်နော်။